ချစ်တော့အထက်ရောက်တာနဲ့ချစ်တော့အားရပါရရောင်းပေးမယ်ခေါ်ရသည်မှာအထက်ကလည်းယာနဲ့ချီပြီးတော့မဝင်သေးဘူးနော်ဒါပေမဲ့ဒီကညီမလေးကရောင်းပေးပါခေါ်ရေးဒါလေးတွေကိုလေသူ့ရဲ့ customer လက်ထဲကိုချစ်ချင်းထည့်ပေးချင်ပါတယ်ဆိုပြီးဟောဒီမှာအတွေးအသားကိုတစ်ထက်ရှိုးဒါမျိုးအသားလာမယ်နုပဥဤတုံစင်းဒါမျိုးအသားကိုဒါမျိုးဘောင်းမီအရှင်နဲ့ညာအိတ်1 step အပြင်မှာအခုပေါက်နေတဲ့ကာလာပေါက်စရာချစ်ကလေး6000ကျော်တယ်အဲ့ဒီ6000ကျော်တာကိုဟောဒီကဆိုင်ရှင်ညီမလေးရပေါ့နော်သူ့ရဲ့ချစ်ကက်ကလေးတွေကိုမိတ်ဆက်တဲ့အနေနဲ့နော်သူတမင်တကဈေးကွက်ဖြတ်တာမဟုတ်ဘူးနော်ရောင်းပေးနိုင်တဲ့ဈေးနဲ့သူရောင်းပေးတာပေါ့နော်ဒါမျိုးအသားနဲ့ဒါမျိုးအသွေးသားကိုရောင်းပေးမဲ့ဈေးဘယ်လောက်လဲဆိုတော့4000ကျပ်တဲ့ယူပါချစ်တော့ဒါမျိုး1 set ကို4000ကျပ်တဲ့ခေါ်လို့ရောင်းပေးမယ်ခေါ်ရတဲ့တူတွေကအခုကြည့်နေတဲ့ TikTok အောက်မှာ mention ထားတဲ့ Shy M ဆိုတဲ့ TikTok အကောင့်ခန်းလေးတွားရပြီးတော့ order တင်လို့ရပါတယ်ရှင်အထက်ရည်အတွက်နဲရဖြစ်တဲ့အတွက်အမြန်ဆုံးတင်ပေးရမယ်မြန်မာနိုင်ငံအနှံ့ကိုအိမ်ရောက်ငွေချေနဲ့ပစ္စည်းအရောက်ပို့ပေးပါတယ်ဆိုတော့ယုံကြည်စိတ်ချလာမှာပါအိမ်ရောက်မှငွေချေရမှာပါရှင်ဆိုတော့4000ကျပ်တဲ့ယူပါ